你那地，俺就给你买嘞，就这么的呢，那就这么的呢，完了，那边忙吧，办了的，办了没有？没办法，办不了。高呗，啊，好呗。你那桂林怎么样？哎，桂林高，现在高不了？高不了，高不了。送到那个公司去说的呀？高不了的，高不了的。俺这边没给你怎么说？ 哦，没啊，说进去的，说进去的，你们咋说的？说不了吧？说不了，把你记住吧。这哪里的？龙溪哥的亲戚就是不收的啊？哦，你看看那位，你不带的亲戚嘛，这哪是？哦，这哪里的？你要把这写。喏，那这亲属们都在他们家里头。这哪里的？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 这哪
ကျွန်တော်ရဲ့ခိစ္စဖတ်ခြင်းကြီးဥပ္ပိနေအောင်ပြောကြခဲ့တယ်ဟုတ်အတိတ်ရဲ့အညာတစ်ခုအညာတစ်ခုအညာတစ်ခုလည်းပြုလို့မဖြစ်ဘူးအတိတ်ကအညာတစ်ခုပါကွာမင်းအပြစ်လို့ပြစ်လို့ပြုဖြစ်သွားတယ်လေကွာမင်းသိကြလားတကယ်တမ်းလားကွာမင်းသိသိမသိမသိဘာလို့ကြောက်ပါဘာလို့ကြောက်ပါဟာအခုကကြလားလို့ပြောလို့လားသူစိတ်ကလေးတော့မဟုတ်ရပါဘူးဟဲ့ကျွန်တော်ကျွန်တော်လည်းစိတ်ကလေးဆိုဟုတ်ပါတယ်ဟုတ်ပါတယ်အဆိုတော်လေးကျွန်တော်ကျွန်တော်လည်းအနောက်ကအဆိုတော်လေးမထွက်လာခင်ဗျာရပါလေအနောက်ကတန်းလေးရပါလေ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 အတိတ်ကညာတခုမင်းအတန်ကတော့လုံဝင်ချိုတယ်ညီလေးကမင်းလက်တောင်းစားဖို့ကောင်းတယ်လက်ခုဖို့ကောင်းတယ်ခုဖို့ကောင်းတယ်ဟုတ်ပြီဟုတ်ပြီအခုဆိုဒီနေ့လည်းနားထောင်နေတယ်နားထောင်ကိုနားလည်းခံစားမယ်ကျွန်တော်ဒီနေ့ကံမူရလေးလုပ်ပြင်းပါဗျာ။ဟာပါဘာလို့ပြရလဲ။ဒီနေ့ကကျွန်တော်မင်းလို့ပါလို့။ဟောမင်းလေးလို့ပါ။မင်းလေးလည်းမဆိုတော့နဲ့လေကွာ။ဟုတ်ပြီကဲကဲကဲငါငါကိုကြီးပါကိုကြီးငါကိုကြီးပါမယ်။ဟုတ်ပြီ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 ။ဆရာကြီးဆွေးလို့ရပြီညာ那個音響機沒有沒有把機我沒沒撒撒撒撒好了好了那個有用的我沒有去做你你就了中間的空了那打耶空了你照在空了弄弄弄的空了弄弄弄空了說你哪裡弄到哪裡沒沒沒弄剛剛那裡把機了好了好了哎哥你考虑到没有啊考虑到没有所以你来你来我你来进来我你来妈妈进来我妈妈进来都在那边都在那边那那你的怎样呢给的啊တော်ရည်ကိုလည်းညောတော်ထိုးရတယ်။စင်ညာညာပေးတဲ့ရွာကျောင်းကိုလည်းညောထိုးပြတယ်။နေမသာဟိုတို့ကဒီကနေ။ရွာကျောင်း။ရွာကျောင်းငေါင်း။အဲရွာကျောင်း။ရွာကျောင်း။ရွာကျောင်းငေါင်း။ခေါင်းကငုံသွားနေ။ဟေးကောင်။ရွာကျောင်းလေ။ရွာကျောင်း။ရွာကျောင်းငေါင်း။
ตอนนี้เนี่ยเคลมโนเหมือนกันป่ะพี่ตอนนี้กระดิกกระดอกพี่เอ๊ะตอนนั้นมันสวนงานนั้นแล้วมาเตียนนี่ลูกเอาแต่คะเลนเอาเจ้าจ้าแล้วแบบมีมีว่ะมามีเมียมีมีจีรองอ่ะป่ะลูกกระดิกกระดอกอ่ะกระดิกนะสิดูๆเมรี่จงเมรี่จงเมรี่จงอะไรกันนะเอ้ยโดเมรี่จงเอ๊ะเซเนตี้เสียโดเซนาอันนี้เอาตะลีเนี่ยลาเมรี่จงตาเราเหมือนกันนี่มันเป็นเมรี่จงต้องมีอะไรขอพี่ขอมา